อาล่ะแม่มึงล่ะวะจนน่ะแม้สุลมมาจนอะยิงเล่นใกล้วิดีโอมาตรงอ่ะจ้ะถ้ากล้องนี้ไปแบบแก่เลยดีวิดีโอมาฟาร์มเมนเมนจองเลดิวเซฟพี่เปล่าๆดูมั้ยอะยิงเล่นใกล้วิดีโอก็တော့จนเปกมามาถ่ายได้ไปมั้ยไม่จี้อ่ะดิอ่ะตัวเนี้ยไอ้มาตั้วจี้ไล่วะถ้าဆိုရင်အထုတ်လေးကြည့်ပြီးတော့ကလေးဆက်တော့လိုက်အောင်เล่นใกล้มั้ยဆိုရင်အရင်ဆုံးဖွင့်ထားတဲ့ setting ကိုကျွန်တော်ပြပေးပါမယ်အဲ့ဒါကတော့ control ထဲမှာရှိတဲ့ basic attack smart tagging လေးကိုပိတ်ထိုင်ရင်ဖွင့်ပေးလိုက်ပါ။သူ့ရဲ့လုံဆောင်ချက်ကပါတယ်ဆိုတော့ basic attack clone လေးကိုဖိထားပြီးတော့ကိုကြားကျင်တဲ့ကောင်ရွေးပြီးချလို့ရတာပဲဖြစ်ပါတယ်။လင်းဝေါ်ပေါ်ရောက်နေတဲ့အချိန်ဆိုရင်ကိုအင်းညင်တဲ့ maxman နေမိတွေကိုလွယ်တကူအိမ့်နိုင်ပါလေ။ဒါဆိုရင်ကျွန်တော်အပေါ်လေးအောင်လိန်ဂျန်နီလေးကျွန်တော်ပြပြပေးမယ်။ brother တို့က blue bat စားနေတယ်ပြီးပါပြီ။အောင်လင်းကိုသွားကြားကျင်တယ်ဒါမှမဟုတ်အောင်လင်းကိုသွားပြီးတော့အကူညီသွားပေးကျင်တယ်ဘလို့လို့မှာဒီတိုင်းတွေ့ရဝေါ်ပေါ်ကုန်းလက်ပြီးသွားရင်တော့အောက်လန်းရောက်ကောင်းရောက်သွားနိုင်မယ်။ဒါပေမဲ့ဗတယ်ချရင်တော့အနာဂျီမလို့တဲ့ပြင်သနာနဲ့ဘလိုလိုကြုံတွေ့ရလိမ့်မယ်။ဒီလိုပြင်သနာတွေမဖြစ်ရလေအောင်ဆိုလိုမွန်ကတိတိကျကျလေးရှင်းပြပေးမယ်။ဒီလီလာကတာဝါချိုးနေပဲသား။အဲ့ဒါကိုဘာလို့ဒီတာတဲ့ဝေါ်ကြီးပေါ်တက်လာလဲဆိုတော့ဒီတာတဲ့ဝေါ်ကြီးကမြေပုံဒီပါချမ်းရဲ့ဘယ်နေရာမဆိုတခါလေးခုံနဲ့ညောက်လို့ပဲဖြစ်ပါတယ်။တာဝါချိုးရဲ့သူစီပဲသွားမလား။ဂျမ်းမန်ချမ်းမလား။ပြီးတော့အန်နမီဘလူးဘတ်စီကိုခုံဘူးမလား။ကိုရိုဘတ်စီကိုပြန်လာမလားစတာတွေကိုဒီတာတဲ့ဝေါ်ရဲ့အစင်တခါတဲ့ကောင်နဲ့ကြောက်ပါလေဒါနေမဲလားဆိုလည်းမဟုတ်သေးပြန်ဘူးအပေါ်လော်ဝေါ်ကြီးကလည်းထုံလင်းလူဆိုတာဒီဘက်တစ်ချမ်းလုံးကိုတခါတဲ့ကောင်နဲ့ရောက်ပါလေဒါဆိုရင်ကျွန်တော်တို့ဂိမ်းလေးလေးဆက်သွားလိုက်ရအောင်ပွဲဆက်စားခြင်းမှာဂျန်ကန်ဖက်နှက်ဝင်ပြီးတော့ဝင်းတော့ကောင်ဆက်သွားဖို့အိုက်တမ်တင်ထားလိုက်တယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာတစ်ခုပြပြပေးမယ်လင်းငိုက်မယ်ဆိုရင်ဂိုးလင်းရအပေါ်မှာလားအောက်မှာလားဆိုတော့အရင်ကြီးအခုဆိုဂိုးလင်းရအပေါ်မှာအဲ့ဒါဆိုရင်ဒီနာဘတ်သုံးခုရဲ့ဘလူးဘတ်ရဲ့စာပြရနဲ့ level ရပြီးတော့တန်ချန်လို့ရနေပြီ။ဘာလို့ဒီနီလောင်ပြပြလဲဆိုတော့တော်တော်များများဘလူးဘတ်စာပြမှာ rubber စာကြတယ်။အဲ့တော့ဂျမ်းတော့မယ်ဆိုရင်ဘလူးဘတ်ကုန်လို့မဂျမ်းမဲ့နဲ့ပြန်လဲရတဲ့ပြဿနာလေးကြုံတွေ့တတ်တယ်။အခုကျွန်တော်ဘလူးဘတ်စာပြလို့ level ရနဲ့ဂျမ်းမှုပြင်တော့မယ်။ဒီနာမှာကျွန်တော်ဝေါ်ဟုန်တတာမှားသွားတယ်။ဒီကတန်းဆိုခြုံချီရဲ့ဝေါ်ဘတ်ကိုပဲခုံတင်တာ။အခုတော့အန်နမီကကျွန်တော်မြင်ပြီဆိုတော့ပြေးပြီ။မောစကောဝါဒွေးရစမလို့ကလင်းဟာအသေးရရရှင်ရဆိုပြီးတော့စပရင်နဲ့ပါလိုက်တန်းနေတာကလင်းဟာစပရင်လက်ကုန်ပြီဆိုတော့ကျွန်တော်လည်းအာဒီတန်းသုံးပြီးတက်လိုက်တယ်တော်သေးတယ်ကုရှင်ကဘလိန်လက်သွားလားလိုင်းလက်သွားလားကျွန်တော်လည်းမသိဘူးသူ့ရဲ့ဓာတ်ဆက်ရောက်တာမျိုးကျွန်တော်သိမှာဒါပေမဲ့ကျွန်တော်လည်းစပရင်နဲ့လွတ်သွားခဲ့တယ်တတဲ့ကေးနေတော့လဲကျွန်တော်ကိုလူနိုရဲ့ friend ကိုပဲလာထိန်တာဗျကျွန်တော်ဘက်ကလူတွေပြန်ကြည့်ပြန်တော့လဲသူတို့ကသူတို့ကောင်နဲ့သူတို့တိုင်ပတ်နေကြတာအာဒီသုံးပြီးမှ refill ပေါက်တာလောလောတတယ်လို့ပူပြီးရနိုင်ပြီရှိတယ်အဲ့အချိန်မှာပဲ airbag ကကျွန်တော်ကိုသုံးစက္ကန့်သာလောက်ဝင်ပြူးသွားတယ်ကျွန်တော်ပြန်သတိရလာတော့လင်းရတတဲ့ဝေါ်ဘော့ရောက်နေပြီဝေါ်ဘော့ရောက်တော့ဘယ်ဘက်ကိုဆက်ပြရမယ်မသိတော့ဘူးဟိုလျှောက်ကြည့်ဒီလျှောက်ကြည့်ရင်လည်းပဲကိုရိုဘတ်စီကိုပဲပြန်ခုံလာလိုက်တယ်ဘလူးဘတ်တစ်ခါစားရတိုင်းတစ်ခါဂျမ်းဝတ်ပြင်ပါဒါဟာဘလူးဘတ်လိုအပ်တဲ့အစီအစဉ်တွေရဲ့မရှင်တစ်ခုပါပဲဒီတစ်ခါတော့ခြုံချည့်ရဲ့ဝေါ်ဘော့ပဲတက်ပြီးတော့ကလင်းကိုဂျမ်းမယ် What the fuck ကလင်းစပရင်နဲ့ဒီနေရာမှာကျွန်တော်ကနည်းနည်းလေးသာနောက်ကျပြီးထွက်ရင်လူတို့တက်ဆိုင်နေတယ်ကျွန်တော်ရှော့ပြီအန်နမီဘက်ကကလင်ဟာဘာလို့မတည်သွားလဲဆိုတော့ကျွန်တော်ကဂျန်ငယ်အမ်ဘူလန်ဆက်နေဆိုတာဖြစ်ပါတယ်အစီအစဉ်အမ်ဘူလန်ဆက်နေဆိုရင်တော့အောက်အောင်တည်မှာပါဓာမေးပို့ထွက်ချင်ရင်တော့အစီအစဉ်အမ်ဘူလန်ဆက်နေဆိုဖာအနာမြန်ကျင်နေဆိုရင်တော့ဂျန်ငယ်အမ်ဘူလန်ဆက်နေပဲဆိုပါကျွန်တော်ကဒီကရန်ဆိုဘလူးဘတ်မရှိဘူးအန်နမီရဲ့ဘက်တရစပြီးဆိုင်နေပြီကျွန်တော်လည်းမထူးတော့သူပြီးတော့သူတို့ဆိုင်တယ်လောက်ကျွန်တော်ကဝင်ကပေးရတယ်ဘလူးဘတ်မရှိရင်အန်နာဂျီကွန်ထရိုးလုပ်တတ်မှာဘက်တဆိုင်မှာမဟုတ်လို့ရှိရင်အန်နာဂျီမလောက်တဲ့ပြဿနာနဲ့ဘလူးတေသွားပါလိမ့်မယ်အဲ့တော့ကျွန်တော်မှာဘလူးဘတ်မရှိပါဘူးပြီးတော့စကေးတွေကိုလျှောက်ပြီးလည်းမသုံးပါဘူးဘာလို့လဲဆိုတော့အာဒီသုံးရင်ဓာတ်တွေထပ်ပြီးမကောက်နိုင်မှာဆိုလို့ပါအန်နာဂျီကွန်ထရိုးလုပ်တတ်အောင်ပွဲ experience တွေက brother တို့သင်ပေးသွားပါလိမ့်မယ်လူနိုကဘယ်လိုဖြစ်ပြီးတော့ထစ်ပက်ကြရပါလဲမသိဘူးအဲ့ဒါနဲ့ तू ကသူ့ကိုသူဆရာကြီးထင်ပါလားဆရာဆရာကြီးကိုဆရာလာလို့တော့ဆရာဆရာကြီးကဆရာပြန်လို့လဲဒါဆရာဆရာကြီးကိုဆရာပြန်နေပါလေလင်းရဗတယ်မှာအာဒီမရှိလို့ရှင်နောက်ကမိတ်တွေမစမန်တွေကိုတကယ်တူးနဲ့ထိုးပေးရုံမှာတပါကျန်တာပါပန်းလုပ်ပေးလို့မရအောင်ဖရန်ကိုမှာအာဒီမရှိဆိုလဲတီတော့တာဝါရက်တီဝင်တိုက်တာတစ်ချောင်းနှစ်ချောင်းသုံးချောင်းရှော့
กูบอกว่าฟันยี่ห้าบาทเลี้ยงห้าบาทไปส่วนอันมีบริบบอกว่ากูบริบบอกว่าลงมาซาจานเนี่ยกูห้าบาทดอกเบี้ยท่าไปจ้าจ้ากูห้าบาทดอกเบี้ยท่าไปเลยจ้าห้าบาทถ้าบวกอยู่ถึงว่าบริบบอกมันรู้จ้าเขาเดี๋ยวมาละพี่รอเอ๊ะบอกว่าจะนอนนอนแต่กูสักการะรอทับบีบัวเดี๋ยวนี้ยันดียาละเราจะนอนวันนั้นจะนอนในเพลียได้ขนาดมียันดียาลงตีนเลยถ้าในเบ็ดป่วยผมยังต้องพี่ยองอะไรเด้พี่รอจะนอนคู่หลานเนี่ยอีกอย่างจะนอนยังไงสบายไปแบบเป็นไหมดีว่าเนาะอันนั้นมีปงงานแน่ทุกหลุดท้ายสกินในเบ็ดที่บาร์เลยสกินได้เดียร์เราอัพพี่ยองลูกเขาบาร์เลยดีแม่เราน้องจะเจียนเจนอะไรวะตึงมาเราน้องจะเจียนไม่ดีเจนอะไรมากมากกว่าอู้เซก้าเล่ได้มาเอากับปงตรงเนี่ยพอลงจับไหมปงตรงเนี่ยพอลงตรงอ่ะจ่าลูกชิงนี่ฟ้านี่พี่เบลได้พี่เบลจะเอาเป่ามาปะถ้าก็รอเซก้าเล่ได้มาเป่าไหมอีบิสกินเนี่ยสเปเยสกินเนี่ยแบบที่บาร์เลยเป่าไหมสกินเนี่ยจะนอนส่งนิมจ่าเราจะนอนรู้ดูสกินฟ้าดีกว่าดีเลยอ่ะอันนั้นมีปงงานทุ่งด้าสูอันนั้นมีเนี่ยเองใส่มาตัวดีกว่าดูเลยสกินฟ้าดีอะไรสูไม่เก็บจ่าได้รู้ว่าสีได้รอดีล่ากูมากูยิ่งเวลาไม่รู้จักว่าไอ้มาตัวกูไหนวะแฟนพี่เพื่อนดีล่าจะท้องยาบาดเลยไหมถ้าส่วนนั้นน้องถ้าพี่เพื่อนจะพี่เพื่อนจำไหมอารมณ์บ๊ายบาย